奥内陆，维亚文，维亚人马。ကြခင်ကြောက်ရောက်တော့မယ်မြမရွေရနှစ်တကူတင်းညာကိုကျူစွာတဲ့အနေနဲ့စာနဲ့ပဲလုံပန်းနေကြရတဲ့ចောင်းသားចောင်းသူတွေအတွက်ပျော်စရာ activity တစ်ခုအနေနဲ့ចောင်းတင်းညာပွဲတော်ကိုအခုမက်လာရီမှာကျင်းပနေကြပါတယ်မက်လာ9ရက်နေ့ကရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်မှာလဲចောင်းတင်းညာပွဲတော်ကိုစီစီကားကားကျင်းပခဲ့ပါတယ်စင်ကတော့အတူတူပါပဲအဲပရိုဂရမ်တွေကတော့အားလုံးအတူတူပဲသတ်မှတ်ထားပါလိမ့်မယ်ဒါပေမဲ့နည်းနည်းကွဲပြားခြားနားတာကတော့ကျွန်တော်တို့ဟိုပေါ့လေနေ့လယ်ပိုင်းမှာပေါ့ဟိုကျွန်တော်တို့ကျောင်းရဲ့နောက်ကျောင်းမှာဆိုရင်လူတွေရက်ွက်ရှိပါတယ်ဆယ်တန်းပြည့်မဲ့ကျောင်းကျောင်းသားများရှိပါတယ်အဲ့ဒီအတွက်အရင်နှစ်ကတော့ကျွန်တော်တို့နိုင်ဝက်တနိုင်လောက်နောက်ရက်ပြည့်ဖြစ်သွားတယ်ဒီနေ့မှာတော့ကျွန်တော်တို့ကာနာကိုဒီဘက်ပိုင်းမှာ12နိုင်ပြည့်ပြီးမှပိတ်သိမ်းလိုက်ပြီးမှဘိုးဘက်မှာ Color Festival ဆိုမှကျောင်းရှိမှနေရာခွဲပြီးလွတ်လွတ်လပ်လပ်ရေပက်တဲ့အစီအစဉ်ကိုပြန်ကျင်းပမှာဖြစ်ပါတယ်။ဒီသင်းညံပွဲတော်မှာအစိုးရစိုက်စိုက်ခန့်လန့်ကလာရောက်ဖျော်ဖြေခဲ့ပါတယ်။ YUFL ကျောင်းသားသမဂ္ဂဥက္ကာမိုးခန့်မောင်မောင်ကတော့အရင်နှစ်တွေမှာရေဘူးနယ်ပဲရေလောင်းရပေမဲ့အခုတော့လွတ်လွတ်လပ်လပ်ရေကစားရတယ်လို့ပြောပါတယ်။သိခင်လေးပါကျွန်တော်ကတယောက်နဲ့ပြောင်းနေဒီတကြံအကျိုးရေးလောင်းလိုက်ချင်တယ်ကျွန်တော်ဒီလိုမရှိခင်တော့လည်းကျောင်းသားရာကြိုကြာကြိုကြာပါတော့เนาะဒီဖူးလေးနဲ့လိုက်လောင်းတာတော့ရှိရဲ့ဒီလိုနေမျိုးမှာအခုလိုတရားဝင်ကျေးပါဖွင့်ရလာတဲ့အတွက်ကျွန်တော်တော့ပုံပွင့်လေးလေးနဲ့ကိုယ့်ရဲ့ပေါ့နော်ဟိုကြောကျင်တဲ့ဟာတွေကိုလှုပ်ကျင်တဲ့ဟာတွေအကုန်လုံးဒီတကြံပွဲမှာတရားချင်းလှုပ်ခွင့်ရအတားအမှန်တမ်းမှကောင်းလို့ရှိတယ်တကြံကတော့နှစ်စဉ်မပြတ်ဖြစ်သွားမှာပါနောက်တစ်ခုကတော့ကျောင်းသားတွေအတွက်စတောင်းစကားတော့ဒီနှစ်မှာအခုဆောင်ပွဲလေးလာတော့မှဖြစ်တဲ့အတွက်ကျောင်းအားလုံးဆောင်ပွဲကိုချောချောကျူးဖြစ်နိုင်ကြပါစေနောက်တစ်ခုကလာမယ့်နှစ်သစ်ပါလေအားလုံးကြိုဆင်ကြပါစေလို့ဆုတောင်းပေးပါYUFL တင်းညံပွဲတော်မှာမေဂျာအသီးသီးကကြောင်းသားကြောင်းသူတွေအပတရပါဝင်ဆင်နွှဲခဲ့ကြပြီးစတုဒီတာကျွေးမွေးရေးတွေလည်းပါဝင်ခဲ့သလိုဂျင်းကတွေတည်သချင်းဖျော်ဖြေမှုတွေလည်းပါဝင်ခဲ့ပါတယ်